အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့မချောက်ဖို့ငံပြီးလို့ညီမကိုအဆုံးရှုံးလိုက်ရတဲ့ Unicode ဆိုတဲ့စကားလေးကိုတင်ဆက်ပေးချင်ပါတယ်ဇာတ်လမ်းစဇွန်မီတယောက်ကန်ဆာမှာလေးလာခံနေတော့တောင်ဆေးလို့နဲ့ထိုးပြီးအဲ့ဒါငနေချစ်တန်အိုင်လန့်ဘီကိုဘီကိုတောင်းလို့မရတော့ကိုဟာလူချမ်းလေးပါဆိုပြီးဥပဒေမဲ့တောင်းတော့အဲ့မြင်ကွင်းကိုငနေမှာအကို Unicode တွေတော့နမတိဓာကြီးကြားတကောင်လို့ဖြေးလာပြီးချလင်တူတူနဲ့တီးထုတ်ပေးလိုက်တယ်ဒီဘက်ကအကင်တယ်မာလေးအိမ်ထွားမှုမြင်စားကြအောင်မလားကိုဆိုပြီးတနေကိုတနေကမောကြီးပန်းကြီးဈေးရောက်ပြီးအိမ်ပြန်ရောက်တော့လေသူမကိုရဲသမားဖဲသမားအထက်တောင်းတဲ့ငွေကိုထုတ်ပေးရသေးတယ်ယူဒီကုတ်တို့မောင်မားနဲ့စန့်ကျင်ပါငနေကြတော့လေသူညီမကိုချက်လိုက်တာတုံလို့ငွေချင်းနဲ့အေးထွက်တော့တာတော့စိတ်မဖြောင်ဘူးနောက်နေ့ငနေကန်းစက်မှလေလာပြင်းတော့အဝေးကလမ်းလျှောက်လာတဲ့အိမ်ထွားမှုမြင်ကိုလည်းတွေ့ရောမြင်မြင်ချင်းကိုချစ်မိပြီဆိုပြီး၅မိနစ်အတွင်းယောက်ျားကြိုက်တော့ဆက်ဆက်လာနဲ့ငနေမအနာရောက်လာခဲ့တယ်ပြီးတော့ပါလာတဲ့အကင်အကုံဝယ်ပြီးတကြောပြန်တကြောပြန်တမင်လေပြန်တွေနဲ့နှုတ်ဆက်လိုက်ကြတယ်ဒီလိုနဲ့ငနေအကင်ဆွဲပြီးမနေနိုင်မထိုင်နိုင်အကင်မဲစားကျင်နေတာတနေ့တနေ့ငနေမအကင်ကိုစောင့်စားတာညီလာတော့မစောင့်ကျင်တော့ဘူးအိမ်မှာသာကင်ကျွေးပါတော့ဆိုပြီးတောင်းဆိုလိုက်တယ်ငနေမလည်းငနေတောင်းဆိုတာကိုတောက်တက်ဆိုတော့အမနှစ်ယောက်သာပေလဲကြီးကိုကြောခိုင်းပြီးပူနေတော့ငွေချင်းတွေရောက်လာပြီးခဏနေရောက်ဖလောင်အထက်ကပါညီမကိုအကြောင်းပြပြီးចောင်းစာတွေတင်ဖို့ခေါ်ထုတ်သွားတယ်ပြီးတော့ငနေယူဒီကိုရဲ့စီစဉ်တွေကိုလိုချင်တော့ညီမလို့သူအိမ်ရွာမိုးမြင့်ကိုလင်းယူဖို့အမိန်ပေးလိုက်တယ်ဖြစ်ချင်တော့နောက်နေ့ယူနီကိုရဲ့မိဘတွေကားမောက်လို့မတာပေါ်ရောအဲ့ဒါငနေမိဘတွေမရှိတော့ဘူးဆိုတော့ညီမလို့သူဇွန်မီကိုစောက်ရှောက်ရမယ်ဒီတက်တော့ဂေးစောဝန်ဖြစ်နိုင်တော့ဘူးဆိုပြီးငွေချင်းစီမှာငနေရင်ဖွင့်လိုက်တယ်ဒါကိုစင်ကြီးကြတော့ဇွန်မီစီမှာဖောက်တဲ့ပြန်ချပြီးအဲ့ဒါငနေမှာငါကြောင့်နဲ့ငါအကိုမျိုးမတုံးစီရဘူးဆိုပြီးမျိုးစေးချဖို့သူမကိုယ်တိုင်ငနေကိုစွဲခေါ်လာပြီးအိမ်တော်မိုးမြင့်နဲ့ဂေးစောဝန်ပေးလိုက်တယ်ဒီလိုနဲ့ငနေအပြင်ထွက်တီလိုက်အထဲဝင်တီလိုက်နဲ့ညီမလို့သူကိုယ်တော်အရင်လုံးကျူးမဆိုင်နိုင်တော့ဘူးအတီးတလိုက်ဖြစ်နေတာပြီးတော့ငနေအလုတ်သွားနေတဲ့ချိန်အိမ်မှာခြံခဲ့တဲ့အာတီဇွန်မီကိုလက်ကြောတင်းအောင်ဆိုပြီးအိမ်အလုံးမှန်သမျှသူမကိုပဲခိုင်နေဒါကိုယူနီကုတ်မသိချဘူးအလိုနဲ့ကြာလာတော့အိမ်တော်မိုးမြင့်ကပါသူမအလုပ်တွေကိုပါဇွန်မီကိုခိုင်လာပြီးအဲ့ဒါနေဘူးမရှောင်းမိုးရွာမရှောင်းတိမ်လုံးရလုံးသူမတယောက်တည်းလောရတော့ပင်မပြီးနှာခေါင်းသွေးတွေရှန်လာတယ်ပြီးတော့အင်ရှင်နဲ့ဧည့်သည်နေရာတွေမှပြီးဇုံမေကထမင်းဝိုင်းမှာစားခွင့်မရှိဘူးမိုးမအားထင်တခါငနေမနှာခေါင်းကထွက်တဲ့သွေးတွေကိုယုံလို့ဆိုပြီးအပြင်မှာအင်ငါပြီးတီးတန့်နေဖို့ခိုင်းလိုက်တယ်အဲ့ဒါဇုံမေနှာခေါင်းသွေးတွေထွက်တာများပြီးသွေးကင်စာဖြစ်ပါလေရောပြီးဖို့ပဲတီးတဲ့ယူနီကုတ်ဘာမှမသိချဘူးညီမကမตาပေါ်တော့မင်းဟိုမှာနောက်နေငနေငွေးနေရောက်တော့ငွေးနေလို့ဖို့ညီမလို့သူဇုံမေကိုစောင့်နေပြီးအဲ့ဒါဈာကနေမခံစားနိုင်တော့တဲ့စင်ကြီးဒီလိုဒီလိုရှိရွက်ဆိုပြီးအချောင်းကျိုးရှင်းပြလိုက်တော့မှငနေရောက်ဖားနဲ့မရကိုတီးပြီးဇုံမေရှိတဲ့နေရာကိုအရောက်လာခဲ့တယ်ကိုရောက်တော့ငနေမကမျော့နေပြီအဲ့ဒါပင်လယ်ကားဆန္နာကိုညီမကိုခေါ်လာပြီအိုလေးလှုပ်ပါဟိဗာရှင်းနဲ့ကပြရင်ဇွန်မေလည်းမตาပေါ်ရင်ပြီးဆုံးသွားပြီပေးချင်တဲ့ message ကတော့ဝိုးမယူနီကုတ်အကင်ချိုက်တာတခါတည်းกินပြီးအိုးစားပါကွယ်ရောအားလုံးပဲချေးစွတင်ပါတယ်ခင်ဗျာ